はい、皆さんこんにちは。アロエミグラは。大鳥日本語学校からようこそ。大鳥ジャミスラムスマジュズワリ。今日は第4課の文法ですね。ဒီနေ့ကတော့ lesson 4လေးရဲ့ grammar လေးတွေကိုသွားမှာဖြစ်ပါတယ်။はい、これも同じですよ。みんなの日本語でもပါတယ်。lesson 4第4課へ来週いဖြစ်ပါတယ်။じゃあ皆さん始めましょう。されちゃうね。第4課文法1番今4時5分です今ဆိုတာအခု4時5分ですတဲ့နဲ့ဆိုတော့ပါမိတက်ဆိုတာတဲ့အဲ့တော့今4時5分ですဆိုတော့ဒီအခု4နာရီ5မိနစ်ဖြစ်ပါတယ်တဲ့次今9時半です半ဆိုတဲ့ဟာလေးတော့ဝက်ကိုပြောချင်တာပါအဲ့တော့今9時半ですဆိုတော့အခု9နာရီခွဲဖြစ်ပါတယ်တဲ့အဲ့တော့4နာရီကိုရော့လို့တတ်ထွက်တယ်နော်ရော့ကြည့်9နာရီကိုကြတော့ခုကြည့်လို့တတ်ထွက်တယ်နော်ဟိုက်အဲ့တော့အခုဘယ်နှနိုင်လဲလို့မေးခွန်းမေးမှဆိုရင်今何時ですかမေးခွန်းပြတဲ့အတွက်ကြောင့်နောက်ဆုံးမှာခါလီပါပါမယ်今何時ですかအခုဘယ်နှနိုင်လဲဟိုက်皆さん今何時ですかはいရပါနော်ဟိုက်じゃあ次ね2番休みはပါတီကဝါလေးဝိုင်းမယ်休みは水曜日ですတဲ့နဲ့ဆိုတော့ပါမိ test လို့တတ်ထားမယ်အဲ့တော့水曜日です水曜日Wednesday ဗုဒ္ဓဦးเนาะအဲ့တော့ရာစုမိဝါဆိုပိတ်ရက်အားလရက်ကဆွေးရောပြီးတဲ့ဗုဒ္ဓဦးနေဖြစ်ပါတယ်တဲ့ရာစုမိဝါဒူရောပြီးတို့လေးဝိုင်းမယ်နိချိရောပြီးတဲ့တို့ဆိုတဲ့ဟာလဲ and ဆိုတဲ့အဓိပ္ပာယ်လေးပါအဲ့တော့တူကောက်လေးရေးလိုက်တယ်เนาะအဲ့တော့ရာစုမိဝါအားလရက်ပိတ်ရက်ကတော့ဒူရောပြီးစနေနေ့နဲ့နိချိရောပြီးတနင်္ဂနွေနေ့ dash ဖြစ်ပါတယ်တဲ့じゃあ次ね休みは何曜日ですかအဲ့တော့မိကုန်းလေးမေးမှတ်ခါကြတော့曜日တွေဖြစ်တဲ့အတွက်ကြောင့်နေ့ရက်တွေဖြစ်တဲ့အတွက်ကြောင့်何曜日ですかဘယ်နေ့လဲအချိန်ကိုမေးတော့ကြတော့ကြီးဖြစ်တဲ့အတွက်ကြောင့်9ရက်ကြီးလို့ဖြစ်တဲ့အတွက်ကြောင့်何時ですか曜日တွေဖြစ်တဲ့အတွက်ကြောင့်何曜日ですかရမယ်နော်はいじゃあねအဲ့ဆို1番နဲ့2番လေးပြီးသွားပြီじゃあ3番はい3番昼休みはပါတီကယ်ဝါလေးဝိုင်းမယ်12時からခါလေးလဲဝိုင်းပါမယ်12時から1時までですまでလေးလဲဝိုင်းပါမယ်အတိတ်ပဲခါရမတယ်လို့သင်ချင်တာဖြစ်ပါတယ်ခါရအမှမတယ်အထိဟုတ်ပြီနော်အဲ့တော့ from to English လို့ဆိုရင် from to ဆိုတဲ့အထိပဲလေးပေါ့နော်ဟီရိုရာစမီပါဆိုနေ့လေအားလက်ချိန်ရတော့တဲ့12時から7နာရီမှ1時までですတနာရီထိဖြစ်ပါတယ်တဲ့じゃあ次ねဟီရိုရာစမီは12時半から1時15分までです。နေ့လယ်အားလက်ချင်းရတော့12နာရီခွဲရနေပြီးတော့1နာရီ15မိနစ်ထိဖြစ်ပါတယ်တဲ့။ဟုတ်ပြီအဲ့ဒါဆိုရင်မိကုန်းလေးမိမယ်ဘယ်နှနာရီကနေဘယ်နှနာရီထိလဲဆိုရင်ဟီရုယာစမီဝနန်ဂျီခါရနန်ဂျီမာတဲ့တက်စကမိကုန်းဖြစ်တဲ့အကြောင်းနောက်ဆုံးမှာခါလေးနဲ့ဆုံးမယ်နော်။နေ့လယ်အားလက်ချင်းကဘယ်နှနာရီကနေဘယ်နှနာရီထိလဲ။ရမယ်နော်အဲ့တော့အကိုရဲ့ပိတ်ရက်တွေဘာတွေရလဲဘယ်နေ့ကနေဘယ်နေ့ထိလဲလို့မေးပါဆိုရင်နိုင်ရောပြီးခါရနိုင်ရောပြီးမလဲတက်စကလည်းမေးခွန်းမေးလို့ရပါတယ်။ဒါမှမဟုတ်ပွားပြီးသုံးလုံးတက်ရမယ်နော်။ဟိုက်ဂျာနေအဲ့ဆိုရင်ရုပ်ပံလေးကိုတွက်လိုက်ကြရအောင်။私はပါတီကယ်ဝါလေးဝိုင်းမယ်။毎朝ဒီ毎朝လေးကိုမြင်တာမယ်။毎朝6時にလေးဝိုင်းမယ်။ okimas လေးလည်းမြင်တာပါမယ်။အဲ့ရထားသည် okimas ကရှိရအမြဲတမ်းပါတီကယ်にလေးကိုသုံးပါမယ်။ဟုတ်ပြီနော်に okimas တွဲရကလေးပါအဲ့တော့ watashi wa ဆိုကျွန်တော်ဒီ毎朝ဆိုတော့မနက်တိုင်း6時に起きます6နာရီမှအိပ်ရထားတယ်တဲ့私は毎朝7時半に起きますကျွန်တော်မနက်တိုင်း9နာရီခွဲမှအိပ်ရထားတယ်တဲ့ဟုတ်ပြီမိကုန်းလေးမိရအောင်အဲ့တော့သင်ဆိုတော့အနတ္တဝပါတီကယ်ဝလေးဝိုင်းမယ်何時毎朝何時に起きますかမနက်တိုင်းဘယ်ချိန်အိပ်ရထားတယ်လဲあなたは毎朝何時に起きますかသင်မနက်တိုင်းအိပ်ရဘယ်နှနာရီထားတယ်လဲじゃあなに起きますと訳ဖြစ်ပါတယ်わかりますかはいじゃあね続けましょうねじゃあ5番に行きましょう5番私はパティケワリワイメ9時からခါလေးဝိုင်းပါမယ်5時までလေးပါဝိုင်းမယ်働きますအလုပ်လုပ်တယ်働きますအဲ့တော့သူကလည်းတူတူပဲ from to လေးကိုပဲသုံးချင်တာဘယ်နှနာရီမှဘယ်နှနာရီထိဒါမှမဟုတ်ဘယ်နေ့မှဘယ်နေ့ထိဘယ်ချိန်မှဘယ်ချိန်ထိเนาะအဲ့တော့
ကျွန်တော်ဒီဝါတာရှိဝါဆိုကျွန်တော်ဒီခိုးကြည့်ခါတာ9နိုင်မှခေါ်ကြည့်မှတယ်9နိုင်ဒီဟာတာရာခိမတ်အလုပ်လုပ်ပါလေတဲ့じゃあ次ね私は月曜日から金曜日まで働きますကျွန်တော်月曜日からဆိုတော့ Monday တနင်္လာနေ့မှာ金曜日まで Friday တောက်ကြနေ့အထိ働きますအလုပ်လုပ်ပါတယ်တဲ့ဟုတ်ပြီနော်အဲ့တော့ကိုယ့်ရဲ့ဘယ်ချိန်ကနေဘယ်ချိန်ထိဘယ်ချိန်ကနေဘယ်ချိန်ထိဘာလုပ်လဲဆိုတော့အနောက်ကဒိုးရှိ verb လေးတွေကိုချိန်ပြီးတော့သုံးလို့ရပါတယ်ရမယ်နော်じゃあね6番私はဘာဒီကဲဝါလေးဝိုင်းမယ်毎日လေးကိုမြစ်တာမယ်勉強します勉強しますလေးပါမြစ်တာပါမယ်毎日ဖြစ်တဲ့အတွက်ကြောင့်ဒီ verb လေးကမပြောင်းလဲပါဘူးရိုးရိုး present tense verb present tense လေးပဲသုံးပါတယ် present နော် present tense လေးပဲသုံးထားပါတယ်ဟုတ်ပြီနော်အဲ့တော့私はဆိုကျွန်တော်ဒီ毎日နေ့တိုင်းဘန်ကျော်ရှိမှာစာလုပ်ပါတယ်တဲ့နေတိုင်းဖြစ်တဲ့အတွက်ကြောင့် you present tense ပဲသုံးထားတယ်နော် okay ဆက်ကြည့်ရအောင်私は明日လေးလည်းမြင်တာမယ်ဘန်ကျော်ရှိမှာကျွန်တော်မနှက်ပြန်စာလုပ်မယ်မနှက်ပြန်စာလုပ်မယ်ဆိုတော့ကျွန်တော်စာမှာ future tense တို့ပါလို့ဆိုတာထက် you present tense verb ကို present tense နဲ့ past tense နှစ်ခုကိုပဲသူကသုံးပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီမနှက်ပြန်စာလုပ်မယ်အဲ့တော့ you present tense ပဲ okay ဆက်ကြည့်ရအောင်私は昨日လေးကိုမြင်တာမယ်私は昨日ဆိုတာမနေ့ကဆိုတော့ past tense ဖြစ်သွားပြီအဲ့တော့ဘန်ကျော်နောက်က she must မှာ must ကိုဖြုတ်ပါလိ must မှာစုကိုဖြုတ်ရှိတာလေးပေါင်းလိုက်တယ်စုလေးကိုဖြုတ်ရှိတာပေါင်းနော်ဘန်ကျော် she must ကျွန်တော်မနေ့ကစာလုပ်ခဲ့ပါတယ်ဟုတ်ပြီနော် past tense လေးဖြစ်သွားတယ် verb ကို past past tense လေးပြောင်းလိုက်တာဖြစ်ပါတယ်ရမယ်နော်Okay ဆက်ကြည့်မယ်私はおとといဆိုတာတနေ့ကဖြစ်တဲ့အတွက်ကြောင့်ဘန်ကျော်ရှိမတ်တာတနေ့ကစာလုပ်ခဲ့ပါတယ်အဲ့တော့ဒီအခန်းမှာဒိုင်ရုံကလေးမှာ verb တွေဒိုးရှိတွေကို present past tense လေးတွေကိုခွဲပြီးတော့သုံးခိုင်းတာဖြစ်ပါတယ်ကြည့်ရအောင်ဒီခွဲခြားတာလေးကိုနော်နာနာပန်လေးမှာအဟောဝတ်ကြ present verb present ဟုတ်ပြီနော်present tense နဲ့ past tense လေးတစ်ခါတည်းအုပ်စုခွဲပြီးတော့ပြတာပဲအောက်က past tense ဟုတ်ပြီနော် verb past tense okay အဲ့တော့အပေါ်မှာ positive ဒါလေးက positive ဒါလေးက negative sentence အောက်မှာလည်းအတူတူပဲ past tense မှာ positive sentence နဲ့ negative sentence negative အဟုတ်နဲ့အရင်နော်ကြည့်ရအောင်verb present tense မှာနေမဆိုရင်အိတ်သည်နေမဆန်းဆိုရင်မအိတ်ဘူးဒါလေးတွေကမိနာဆန်သိပြီးသားလေးနော်ယာဆုမိမတ်အနာယူသည်ယာဆုမိမတ်ယာခုဖြစ်နေချက်တော့လဲဆုလို့ပြောင်းလိုက်မယ်နော်ယာဆုမိမတ်အနာယူသည်ယာဆုမိမဆန်အနာမယူဘူးဟာတာရာခိမတ်အလုံးလုံးသည်ဟာတာရာခိမဆန်အလုံးမလုံးဘူးရမှာနော် okay past tense ပြောင်းတဲ့အခါကျဘယ်လိုပြောင်းမလဲဆိုရင်နေမဆိုရင် must မှာဆုကိုဖြုတ်ဘာလေးပေါင်းလိုက်လဲရှတာလေးပေါင်းလိုက်တယ်အဲ့တော့နေမတ်တာအိတ်ခဲ့သည်ယာဆုမိမတ်မှာလည်းဆုကိုဖြုတ်ရှတာပေါင်းနော်ယာဆုမိမတ်တာအနာယူခဲ့သည်ဟာတာရာခိမတ်မှာဆုကိုဖြုတ်ရှတာပေါင်းလိုက်တော့ဟာတာရာခိမတ်တာအလုံးလုံးခဲ့သည်အဲ့တော့မှအငင်းပြောင်းမယ်ဟုတ်ပြီအငင်းပြောင်းတဲ့အခါကျတော့လွယ်တယ်သူကရိုးရိုး present tense ကမာဆန်တော့ကနေဘာလေးပေါင်းလိုက်မလဲ dash တာလေးကိုပေါင်းလိုက်မယ်ဟုတ်ပြီနော်အဲ့တော့နေမာဆန်ဆိုရင်နေမာဆန် dash တာမအိတ်ခဲ့ဘူးယာဆုမိမာဆန်အနာမယူဆိုရင်ယာဆုမိမာဆန် dash တာအနာမယူခဲ့ဘူးဟာတာရာခိမာဆန်အလုံးမလုပ်ဘူးဆိုရင်ဟာတာရာခိမာဆန် dash တာအလုံးမလုပ်ခဲ့ဘူးဟဲ့ဒီမှာဘာလို့ spelling လေးမှားနေနော်ဒီမှာ check ချင်းလိုက်မယ်နော်ယာဆုမိမာဆန် dash တာနိဟိုက်comment နေအဲ့တော့ရမယ်နော်အဲ့တော့ present tense past tense ပြောင်းတာလေးကိုရမယ်လို့ထင်ပါတယ်အဲ့တော့ဒိုးရှိ verb တွေကို present tense ကနေပြီးတော့ past tense ရိုး positive ဆိုရင်နေမတ်ဆိုရင် must မှာစုကိုဖြုတ်ရှတာပေါင်းနေမတ်ရှတာဟုတ်ပြီနော်အငင်းမှာဆိုရင်နေမဆန်နောက်ကနေဘာလေးပေါင်းမလဲ dash တာလေးပေါင်းလိုက်တော့နေမဆန် dash တာမအိတ်ခဲ့ဘူး past tense လေးဖြစ်သွားတယ်ရမလားရမယ်နော် okay အဲ့ဆိုရင်ဒီဒိုင်းယွန်ကလေးမှာကverb လေးတွေကို present နဲ့ past tense လေးတွေကိုအဓိကပြောင်းတာလေးသိချင်တာဖြစ်ပါတယ်။ကြပြီလားဆန်။
အားစိ今日はအခုမှရတဲ့နဲ့အားစိဒီနေ့ဒီလောက်ထိပဲတော့ပါမယ်နားမလဲတဲ့ပိုင်းလေးရှိရင်ဗီဒီယိုရဲ့ comment box လေးမှာလာရေးထားလို့ရပါတယ်はいじゃあ皆さんお疲れ様でしたまた会いましょうねバイバイ